ချီချိုးလက်ကြိုးလို့ပေါ့နော်ချီပြီးချီမရှိလက်မရှိလို့အဲ့လိုပြောတဲ့စကားတွေဆိုရင်ကျွန်တော်အယံခံစားရတယ်အဲ့ကြလို့ရှိရင်ကျွန်တော်အပြင်လုံးဝမထွက်တော့ဘူးကိုကိုတက်တည်ခြင်းလောက်ထိပေါ့နော်ဖြစ်ခဲ့တယ်ဟမက်ဟိုတက်တည်မယ်လို့ဆုံးဖြတ်ထားလို့ရှိရင်အော်ငါကိုကိုကိုဒီတက်တည်မယ်ဆိုတဲ့ဟိုစိတ်ဓာတ်မျိုးတွေးမိတဲ့ခါကြလို့ရှိရင်ပေါ့နော်ငါစိတ်တကြလို့မဖြစ်ဘူးကိုကိုဘွားကိုရည်တည်မှရမယ်ဆိုတဲ့စိတ်အတွေ့ပြောင်းဝင်လာတယ်ပေါ့။ဒါကခါလာတဲ့တောင်တောင်ကြီးတောင်ကြီးရှင်ဖို့တဲ့စာပြေတမ်းရနာတော်ရတာမှမေးလာလား။အဲ့ဒါကြာပြူကြာနီကြာညူနှော်လို့ကြာပြူကြာနီကြာညူနှော်လို့တို့လေတော်မှာပွင့်ကြသည်တို့လေတော်မှာပွင့်ကြသည်အဲဆိုင်ထဲမှာဆိုဒီနေ့ကိုင်းရပါတော့ဟို900နဲ့ပတ်သက်တဲ့ပစ္စည်းတွေရောင်းပါတယ်ခင်ဗျာဆိုင်ရဲ့နာမည်ကတော့ဆက်စပ်ဆွေစင်ပါအခုဒီဆိုင်ရကျတော့ကျွန်တော်အမပါတော့ကျွန်တော်အမဆိုင်ပါအိမ်ကလည်းကျွန်တော်အမအိမ်ပါပဲခင်ဗျာဟုတ်အိမ်ကကျတော့ဟိုပေါ့နော်အတော်ပေါ့နော်အတော်နေတဲ့အိမ်ပါကျွန်တော်တို့ကကျတော့အတော်ကျတော့ဆန်းချောင်းမှာနေတယ်ဟိုကျွန်တော်တို့ကကျတော့ဒီရန်ကုန်တက်လာရင်လည်းပေါ့နော်အတော်အိမ်ပါဆူပြီးတော့ပေါ့နော်နေကြတယ်ခင်ဗျာဟုတ် Okay ညီအဲ့တော့ညီကိုရံအောင်စာဘယ်လိုဖြစ်ပြီးတင်ပြသွားလဲကိုတို့လိုက်ပြလေးရလားစာစင်တဲ့နေရာလေးဟုတ်ပါခင်ဗျာဒီနေ့ကိုကြွားပါဟုတ်ကြတော့ကျွန်တော်အိမ်ပေါ့နော်အဲ့ဒီမှာကလေးတွေကိုဟိုစာပြပေးတယ်ဟိုပေါ့ KG ကနေပြီးတော့ဟို9တန်းထိပေါ့နော်စာပြပေးတယ်ခင်ဗျာဟုတ်ကဲ့ဒီအခမဲ့တင်တာလားအဲ့လိုပုံစံမျိုးပေါ့ပေါ့နော်ဟိုမိဘတွေကဟိုစေနာရှိတော့ပေါ့နော်ပတ်ဆိုင်ပြေပေါ့နော်ဘေးမှဆိုလို့ရှိရင်ကျူရှင်လာကားဆိုရှင်3000တန်းလောက်ရှိရယ်လေကျွန်တော်ဆိုလို့ရှိရင် 9000 5000 ပေါ့နော်အဲ့လို1000မကျော်ဘူးခင်ဗျာအ3000အဲ့လိုပဲရှိတယ်ခင်ဗျာဟုတ်ဒီမိရခင်ဗျာညီလိုမျိုးဘွားတို့ကလေးငယ်တွေရောပါလားပါတယ်ခင်ဗျာဟိုတယောက်ပါတယ်ပေါ့နော်သူကကြတော့ဟိုတန်ဆွမ်းတယ်ဒါပေမဲ့ဟိုဟိုပေါ့ဟိုသွားလာတဲ့ခါကျမှဟိုလက်ကတုံရှိရလမ်းပေါ့နော်ဟိုမငြိမ်ဘူးပေါ့နော်ခဏဟိုပြောမစင်ဟိုလမ်းလျှောက်လို့ရှိရင်ပိုလီယိုရောဂါပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးနဲ့ရှိတယ်ခင်ဗျာဟုတ်တယောက်ရှိရခင်ဗျာဟုတ်ကဲ့အဲ့ကြည့်ပေးပါခင်ဗျာဟုတ်ဒီဥစားကြတော့ကျွန်တော်ရဲ့တပည့်တွေပါခင်ဗျာဟမ်ပေါ့နော်ဟိုဥမာ KG 2ယောက်ပါဒီပေါ့နော်ဒီကကြတော့တန်းရဲ့2တန်းရဲ့9တန်းရဲ့4တန်းရဲ့6တန်း6တန်း9တန်းတွေရောတော့သူအကြောင်းချင်ရမတူတော့လीမလာသေးဘူးခင်ဗျာဟုတ်ဟုတ်ကဲ့ဒီဥစားတွေကကြတော့ပေါ့နော်ကျွန်တော်ထင်မှာအမြဲတမ်းပေါ့နော်ဟိုကျွန်တော်ဆက်အကြောင်းဆက်ပွင့်ခြင်းဟိုတကူဘာတကြံပီးတရားပေါ့နော်တကြံပီးတရားတင်ပေးတဲ့ကလေးလေးပါပေါ့သူကကြတော့ပိုလီယိုပေါ့နော်ဟိုခလေးမတန်ဟိုတန်ဆွမ်းဟိုပေါ့ဘာမှမဆိုလို့ရှိရင်အခုလက်တီချာကြီးပါတယ်ဒါပေမဲ့ဟိုစာရေးတဲ့ခါကျရင်တုံ့ကျင့်လို့ရှိပေါ့နော်တုံ့ကျင့်လို့ရှိဖြစ်တယ်ဟိုအစားဝန်ဆိုရင်စာရေးဖို့အတွက်ကိုအများတိုက်တွန်းရတယ်ပေါ့နော်လက်တုံ့ရှိတယ်မရေးနိုင်ပေါ့နော်စာဝန်ဆိုရင်တမားကြီးစာတမျက်နှာပေးပြီးဆိုလို့ရှိရင်မရေးနိုင်ပေါ့နော်ကျွန်တော်တဝက်ပေးတယ်အခုကျတော့ဟိုသူများကြီးကိုဟိုအများများပေးဆိုရင်သူ့နဲ့တက်မြင့်တာပေါ့နော်ပို့ပြီးရေးခိုင်းတယ်ဟို6ဟိုစုလဲရေးခိုင်းတယ်ပေါ့နော်ဟိုဆိုမပြင်းအိမ်မပြန်အောင်လို့ဘာလို့ပေါ့နော်ဆက်ရေးခိုင်းတယ်သူကရေးတယ်ပေါ့နော်အဲ့လိုရှိပါတယ်ခင်ဗျာโอเคရေးလေးမယ်နော်ကာကြီးကာကွေးကာငယ်ကာကြီးငါအစားအဝါတော့ပေါ့နော်ကျွန်တော်ဟိုဒီမတန်ဆွမ်းဖြစ်တယ်ပေါ့နော်ဒီဟိုပုံဝင်ခြင်းပေါ့ဟိုပြင်းလည်းမထွက်ရေဟိုရှက်တယ်ပေါ့နော်ဟိုသူများတွေကနှုတ်ပြောမှလေပြောမှသာဒီမတန်ဆန်းဘာမှမဖြစ်ဘူးသူများသူများအမြင်ပုံဝင်ခြင်းအမြင်ပေါ့နော်ဒီမတန်ဆန်းတောင်းစားတယ်ပေါ့တောင်းစားတယ်မဆိုဘူးပြင်းလုံးဝမထွက်ရေဟိုအားငယ်မိရေပေါ့နော်အဲ့လို့ဆိုတော့ဟိုအားငယ်မိရေဆိုပေမဲ့ဟိုကိုယ်ဘယ်သူမှထမင်းလာမကြွေးထားဘူးလေအဲ့ဆိုတော့ဒီစာတင်တဲ့လုပ်လေဘယ်လိုလုပ်ပြလဲဆိုတော့ကျွန်တော်အိမ်မှာတူရီတူမနှစ်ယောက်ရှိရေကြီးတော့သူများအိမ်မှာစာတင်တဲ့အတွက်ပြန်လာချင်းကျွန်တော်လည်းစာပြမိရဆိုမတူတော့ဦးမကြီးကျွန်တော်လည်းဒီမှာကလေးတရားနှစ်ယောက်ပြန်စာတင်ပေးမယ်ဆိုရရချင်တယ်ပေါ့နော်အဲ့ဒီစာပြီးတော့ဖြည်းနေပေါ့ဖြည်းရနှစ်ယောက်သုံးယောက်နေအခုလူများလာတယ်ပုံဝင်ကြီးတရားပုံဝင်ကြီးကတော့အရန်ကောင်းတယ်ဟိုတရားတဦးနဲ့လူကတော့ဖေးမကူညီတယ်အဲ့လိုကြောင့်လည်းပဲကျွန်တော်ကလည်းကလေးတွေပေါ့နော်စာတင်ပေးဖြစ်တယ်ဟုတ်ကဲ့အချအဲ့နမကကြီးနမကကြီးကကြတော့နှစ်ခုတော့ကမယ်ဒေါမစုကန်ကြီးဧရိယာရဲ့ဒေါမစုကန်ကြီးပတ်လည်နာရဲ့ဟုတ်တယ်နော်အဲ့ဆိုရင်ပတ်လည်နာဆိုလို့ရှိရင်အပေါ်က6 cm ဆိုရင်အောက်ကလည်း6 cm ဘေးက10 cm ဆိုရင်ပေါ်ပြရတယ်။ဟောကျွန်တော်အစားအဝါဆိုရင်ဟိုကျွန်တော်ရဲ့ဇာတိကပဲခူးတိုင်းဒေသကြီးထိုင်ဦးမြို့နေရပါ။ဟိုဟိုအမတ်ဖောင်ဝဲအမတ်ကိုရက်ကွက်ရွာလေပိုင်းရပေါ့နော်။ဟိုရွာမှာဆိုလို့ရှိရင်ကျွန်တော်ကဟို
ကျွန်တော်ဘောနော်ဟိုဆင်းဆင်းရဲနေဘောနော်နေခဲ့ရတယ်ပြောမဆိုရှင်ဟိုအရန်ဒုက္ခရောက်ဒုက္ခရောက်ခဲ့တယ်ဘောနော်ဟိုသူများနေထမတူဟိုငတ်တလဲပြတ်တလဲနေဘောနော်နေခဲ့ရတယ်ဟိုအဲ့ဒါကိုကျွန်တော်ကဘယ်လိုလဲဆိုတော့ကိုဘကိုရက်တီဖို့အတွက်ကျွန်တော်ရန်ကုန်တက်လာတယ်ဘောနော်ဟုတ်လားလေဟိုအရင်ဆုံးကကျတော့ကျွန်တော်ခြေထူးတက်တယ်ဗောနော်ခြေထူးတက်ပြီးတော့မှဒီအလုပ်တွေဝင်နေဗောနော်အလုပ်တွေဟိုမီဒီယာတခုမှအလုပ်ဝင်နေဝင်ပြီးတော့မှမီဒီယာခြေနေမကောင်းတော့ပြန်ပေးတယ်တော့မှတခြားမီဒီယာဗောနော်တခြားမီဒီယာမှာလုပ်နေတယ်မှအဲ့လိုပဲလုပ်ခဲ့ရင်ねလက်ရှိတော့အခုအလုပ်အဲ့လောက်ကထွက်ပြီးတော့လက်ရှိတော့အိမ်မှာပဲခလေးတို့စာသင်ပြီးရန်ကုန်ရောက်လာတဲ့အချိန်မှာကျတော့ဟိုသူများတွေကမကုန်ညီကြအောင်လေဘာကြောင့်ဆိုတော့ဟိုသူချတော့ဟိုအထင်သေးတဲ့မျက်လုံးတွေနဲ့ကြည့်တယ်သူကတော့ဂိမ်းနာမျက်လုံးတွေကြည့်တယ်ဆိုဆိုလို့ရှိရင်ကျွန်တော်ရန်ကုန်မှာအလုပ်လုပ်မယ်လို့ဟိုဖောင်လေးပဲတက်ချောက်လို့ရှိရင်ပေါ့နော်ကားလေးပဲဘတ်ကားလေးပဲဆိုလို့ရှိရင်ဟိုတောင်းစားဟိုသူကတောင်းစားတယ်ဆိုပြီးတော့ပေါ့နော်ဟိုတရောင်းစားလို့ထင်ခံရတယ်လက်ထက်ပတ်စံလက်ထက်ပဲနော်ကျွန်တော်ပြောပြတယ်ဟုတ်ဘူးကျွန်တော်အလုပ်တက်ချောက်တာအာညာလို့ပြောရတယ်ပေါ့နော်ဆိုကြတော့လည်းပြောကြတော့လည်းဟိုဒီမတန်ဆန်းကဘာမှအတုံးမမင်းအတုံးမကြပါဘူးနေရာတန်းကဒီကဒါဒီမတန်ဆန်းနေတယ်ဒီလိုမျိုးပဲဆိုပြီးတော့ပေါ့နော်အဲ့လိုပုံပြောကြတယ်ပေါ့ဒါပေမဲ့ကျွန်တော်ကအဲ့ဒါကိုသူတို့ပြောတဲ့ပုံဝင်ခြင်းရဲ့ဟဲခတ်မှုလို့ကျွန်တော်ကစိတ်မညစ်ဘူးအရန်ပေါ့နော်ဟိုစိတ်ချမကြဘူးကို့ဘကိုငါဘွားငါရက်ဒီမှာဖြစ်မှာငါဆောက်ဖွင့်နေရငါအခက်ခဲငါခက်ခဲဖြစ်နေခြင်းငါပဲရှာဖွေစားဆောင်မှာဖြစ်မှာဆိုတဲ့အတွင်းနေပေါ့နော်အဲ့လိုဝါနေပဲဘွားကိုရှေ့ဆက်ခဲ့တယ်ညာကိုစဉ်းကျင်နေတဲ့အချိန်ပေါ့နော်စဉ်းနေချိန်ရှားလို့ရှိရင်ပေါ့ပုံဟိုပုံဝင်ခြင်းอ่ะပေါ့ဟိုစဉ်းကျင်နေတဲ့သူဆိုလို့ရှိရင်ဟိုချိုးနေရတယ်လေပြောကြရတယ်ကျွန်တော်ဆိုပို့ပြီးတော့ပြောခံရတယ်ပေါ့နော်ဒီမတန်ဆာဟိုချင်ရှိလက်မရှိပါဘာမှအတော့မကြအောင်ဘာဖြစ်လဲများဖြစ်လဲပေါ့နော်အဲ့လိုပြောကြရတယ်ဒါပေမဲ့ကျွန်တော်အဲ့ဒါကိုစိတ်ထဲမကြအောင်ပေါ့နော်ကိုဘွားကိုရက်တရမယ်ငါရှေ့ဆက်မှအဆဆိုလို့ရှိရင်အဲ့လိုပြောတဲ့ချင်းကျွန်တော်ကစိတ်တက်ကြတယ်ကိုဘွားကိုပေါ့နော်ကိုတက်တည်ဖို့ထိတော်ရေထားရပေါ့နော်ဒါပေမဲ့ပုံဝင်ချင်းညီကိုမောင်နှမရေပေါ့နော်ကျွန်တော်ရဲ့ဆွေမျိုးသားချင်းညီကဘာမှစိတ်တက်ကြစားမလို့ကိုရှိမှကိုစားမှာကိုဟာကိုလုံးနိုင်ကိုလို့ဆိုပြီးတော့အမကြီးရဲ့တောင်းအားမှုလည်းပြေးတယ်ပေါ့နော်အပြည့်မှုလည်းပြေးတယ်အဲ့လိုကြအဲ့ဒီအတွက်ကြောင့်အခုဒီချိန်ထိပေါ့နော်ဟိုပေါ့နော်ရက်တည်ခဲ့တယ်ခင်ဗျာဟုတ်အလုပ်တွေ၆တောင်းကလည်းခက်ခဲရှိတယ်ဟိုပေါ့နော်ဟိုဘာအဆောင်ပိုင်းဟိုဘာမှမတက်ပါဘူးဘာမှမလုပ်တက်ဘူးကျွန်တော်ကပေါ့နော်ကျွန်တော်ဘာမှမဆိုရင်ကျွန်တော်တို့မတန်ဆန်းချောင်းကမတန်ဆန်းချောင်းကကြိုက်ဝမ်းမှာရှိရခင်ဗျဟိုအေရဂျပန်သင်တန်းချောင်းပေါ့နော်သူကကွန်ပျူတာဆက်ရှုပ်စံသားပေါ့နော်ကျွန်တော်ကွန်ပျူတာသင်တန်းတက်ပြီးတော့ပေါ့နော်ကွန်ပျူတာနဲ့သင်တန်းဆင်းပြီးလာတယ်ပြီးတော့အလုပ်တွေသွားလျှောက်တယ်ပေါ့နော်ဟုတ်လို့လားမယုံဘူးဒါဖြစ်ဟိုဒါတွေကအပေါ်တွေပါမလုံနိုင်ဘူးပေါ့နော်ကျွန်တော်ပြောတယ်ပေါ့နော်မားတို့ခိုင်းကြည့်ကျွန်တော်အဆင်ပြေလို့ရှိရင်ဆက်ခိုင်းအဆင်မပြေရင်မခိုင်းနဲ့ကျွန်တော်ပြောလဲမရအောင်ကျွန်တော်ဟိုမလုံတတ်ဘူးဘာသူအတာမန်သူတွေလာမလုံတာမင်းကဘာလို့ဖို့မလုံတတ်တယ်အဲ့လိုအင်တာဗျူးဖြေတာမှအဲ့လိုပြောခံနေရှိတယ်ခင်ဗျာဟုတ်ပြောတယ်ဟုတ်လို့ကလေးတွေကိုသူရှင်တင်ရင်းနဲ့ရရာဒီကြောင့်ပဲရလို့ရှိရင်ကျွန်တော်ကွန်ပျူတာပေါ့နော်ကွန်ပျူတာသင်တန်းဖွင့်ပေးမယ်လို့စဉ်းစားထားရခင်ဗျအဲ့ကြောင့်ရှိရင်ကျွန်တော်အဲ့ကွန်ပျူတာရတဲ့ပတ်စံလေးနဲ့စုမယ်စုပြီးတော့ကျွန်တော်တက်နေတာပေါ့နော် made to sign made to sign နဲ့ပေါ့နော်အဲ့လိုလေးလုပ်မယ်လို့စိတ်ကူးထားရခင်ဗျသူတို့မိဘတွေအခုလက်ရှိနေမှာတက်နေတဲ့ကလေးတွေမိဘတွေရလဲပေါ့နော်မိဘတွေကြားလို့ရှိရင်ကျွန်တော်နဲ့ကျွန်တော်ရှိမှာပေါ့နော်ကွန်ပျူတာသင်တန်းလက်တင်မယ်လို့တော့ပြောထားရခင်ဗျကျွန်တော်ကလည်းသူတို့မတင်လဲကျွန်တော်ဖွင့်ပါမှာဖွင့်ပါဟိုကိုတက်တည်တယ်များကိုမတင်တာပြင်ပေးမှာဟုတ်ကဲ့ကွန်ပျူတာဆိုင်ပေါ့နော်ကွန်ပျူတာဆိုင်ဖွင့်ခြင်းတယ်ဟိုအများကြီးသူများလူဆိုင်ကြီးမဖွင့်တော့မှာဆိုင်တင်းလေးလေးမှာကွန်ပျူတာလူလေး3-4ယောက်လောက်နဲ့ကွန်ပျူတာကိုတောင်းကလေးတွေကိုတင်ပေးမယ်လို့ကျွန်တော်ကစိတ်ကူးထားရပြန်ဟုတ်ဟုတ်ကျေးဇူးတင်ပါတယ်ခင်ဗျ